Okay, အားလုံးပဲမင်္ဂလာပါ The Mix ကနေကြိုဆိုပါရစေ။ဒီနေ့တော့ကျွန်တော်က Deathstroke ရဲ့ Comic Origin နဲ့အတူ Super Power မရှိဘဲဘာတွေကျန်းတာလဲဆိုတဲ့အကြောင်းကိုပြောမှာဖြစ်ပါတယ်။နာမည်အရင်းက Slade Wilson ဖြစ်ပါတယ်။သူက Identity ကိုလျှို့ဝှက်မထားပါဘူး။မျက်နှာဖုံးဝေထားတဲ့ဆိုပေမဲ့ Slade Wilson ဟာ Deathstroke မှာလူတိုင်းသိပါတယ်။သူကကမ္ဘာအတော်ဆုံးကြီးစားတစ်ယောက်လှုပ်ကြံတက်ဖြတ်ရေးသမားတစ်ယောက်လို့သတ်မှတ်ခံထားရသူဖြစ်ပါတယ်။ဆိုတော့သူ့ရဲ့အတိတ်ကိုကြည့်လိုက်အောင်Slade Wilson ကအသက်18နှစ်မှာအမေရိကန်စစ်တပ်ထဲဝင်ခဲ့ပြီးထုကက်တာလွန်နဲ့စစ်သားတယောက်ဖြစ်လာခဲ့ပါတယ်။ Combat Game မှာအရန်ကိုထူးကျွန်းတာကြောင့်အချိန်တို့အတွင်းမှာယာရုတွေတဆင့်ပြီးတဆင့်တိုးသွားပါတယ်။အဲ့ဒီကာလတွေမှာတယင်းတဲ့ကတယောက်နဲ့ပဲအိမ်တော်ကြပြီး Grant Wilson ဆိုတဲ့သားကိုမွေးပါတယ်။သူတို့လင်မယားကတာလီ Grant ကိုကောင်းကောင်းမွန်မွန်ပြောထောင်ခဲ့ကြပါတယ်။တရက်မှာတော့ဘတ်ဆောင်တော်တဲ့စစ်သားကောင်း Slade ကိုစမ်းသပ်မှုတစ်ခုမှပါဝင်ဖို့ကမ်းလှမ်းပါတယ်။အဲ့ဒီစမ်းသပ်မှုက Captain America လိုပဲ Super Soldier စမ်းသပ်မှုဖြစ်ပါတယ်။ Slade ကလည်းလက်ခံလိုက်ပြီးအဲ့ဒီ Project ရဲ့အစမ်းသပ်ခံဖြစ်လာပါတယ်။အသက်လဲရှင်ခဲ့သလိုရုပ်ပိုင်းဆိုင်ရာအတွင်းပြင်ထိခိုက်မှုတစုံတရာလည်းမရှိတာကြောင့်စမ်းသပ်မှုကအောင်မြင်တယ်လို့ယူဆရပါမယ်။အဲ့ဒီအချိန်တည်းက Slade ကအရန်ကိုဒေါသထွက်လွယ်ပြီးအမျက်စိတ်တို့နေတတ်ပါတယ်။ဒါပေမဲ့သူ့ရဲ့ခွန်အားတွေ၊လျင်မြန်ဖြက်လက်မှုတွေ၊တက်လုံတွေကတာမန်ထက်အများကြီးကိုပိုကောင်းလာခဲ့ပါတယ်။ဒဏ်ရာရရင်လည်းအချိန်တစ်ခုတွင်သူ့ဘာသာပြန်ကောင်းသွားပါတယ်။ Slade ကသူ့ဒေါသတွေကြောင့်စစ်ပွဲကနေရှောင်ဖယ်ပြီးမုတ်ဆိုးဖြစ်အသက်မွေးနေခဲ့ပါတယ်။ဒါပေမဲ့လည်း villain ဖြစ်လာမှရမယ်ကောင်ဆိုတော့လူတက်ရဖို့အကြောင်းဖန်လာပါတယ်။သူ့ရဲ့ငယ်တငယ်ချင်းတယောက်ကအဖမ်းခံရတာကြောင့် Slade ကမျက်နှာဖုံးနဲ့ costume တစ်ခုဝယ်ပြီးတကူတော်သွားခဲ့ပါတယ်။အဲ့ဒီအချိန်ကစလို့ The Terminator Deathstroke The Terminator ဆိုတဲ့နာမည်နဲ့ fighter ဖြစ်လာပါတယ်။စစချင်းတုန်းကတော့ The Terminator ဆိုတာသူ့ရဲ့ခုနင်းဖြစ်ပါတယ်။ဒါပေမဲ့သူ့ကိုဖန်တီးပြီးနှစ်နှစ်နဲ့ကြာတော့ Arnold ရဲ့ The Terminator ရုပ်ရှင်ထွက်လာတာကြောင့်လူမမအောင်ဆိုပြီးသူ့နာမည်က Deathstroke ရဲ့လို့ဖြစ်လာတာပါ။အဲ့ဒီလောက်ထိကိုသူ့မျက်လုံးကအကောင့်တိုင်းရှိနေသေးဖြစ်ပါတယ်။သူ့ကျေးဇူးလူသက်သမားဖြစ်လာတာတွေရောတခြားပြဿနာတွေရောကြောင့်သူ့မိမကသူ့ကောင်းကိုတနက်နဲ့တစ်ပစ်ခဲ့ပါတယ်။ဒါပေမဲ့ Deathstroke ရဲ့အာယုံကစနစ်တွေကအရန်ကိုဖျက်လက်တာကြောင့်ရှောင်လိုက်ပြီးတည်သွားရမယ့်အစားမျက်လုံးတစ်လုံးပဲဆုံးရှုံးသွားပါတယ်။တခြားသောမူကွဲဇလန်တွေလည်းရှိပါတယ်။အဲ့ဒီဇလန်တွေမှာတော့မတူညီတဲ့အကြောင်းတွေကြောင့်မျက်လုံးကန်းသွားပါတယ်။ဘာဖြစ်ဖြစ်တလုံးကန်းနေတာက Deathstroke ရဲ့ signature look ပဲဖြစ်ပါတယ်။ Deathstroke မျက်လုံးပြန်ကောင်းသွားတဲ့အခိုက်အတန့်မျိုးလည်း comic ထဲမှာရှိပူပါတယ်။ဒါပေမဲ့ပိုကျန်းလာရမယ့်အစားမျက်လုံးတလုံးထဲနဲ့တိုက်ပွဲရေဝါနေတဲ့သူကမျက်လုံးနှလုံးပြန်ဖြစ်သွားတော့လေ့ကျင့်သားသမားအချိန်ဆတွေကုန်လွဲကုန်ပြီးတိုင်ပတ်ကုန်ပါတယ်။သူကဘာတွေကျန်းလဲဆိုတော့စက်သက်မှုကသူ့ကိုရုပ်ပိုင်းဆိုင်ရာကြံ့ခိုင်မှုတွေမဟုတ်ပဲသူ့ရဲ့အုံနောက်လှုပ်ဆောင်ချက်တွေကိုပါအသိမြင်ပေးလိုက်တာကြောင့် genius တယောက်ဖြစ်ပါတယ်။အဲ့ဒါကြောင့်ပလန်ချတာတွေအဖမ်းခံနိုင်ရရင်ကိုလို့ယုံနိုင်တာတွေလက်ဖျားခါလာအောင်တော်ပါတယ်။ Combat Game မှာကတော့လုံးဝကိုကြံပါတယ်။ Batman နဲ့လက်ရည်တူအဆင့်ရှိပါတယ်။အဲ့ဒါကပဲသူ့ကို Nightwing ရင်ဆိုင်ရအခက်ဆုံး villain တယောက်ဖြစ်လာစေတာပါ။သူကလက်ကြီးတက်တက်တိုက်ခိုက်တာတဲ့လက်နက်တွေသုံးပြီးတိုက်ခိုက်လေးရှိပါတယ်။ဘယ်အရာမဆိုသူ့လက်ထဲရောက်ရင်လက်နက်ဖြစ်သွားပြီးဒါကတော့သူ့အကြိုက်ဆုံးလက်နက်ဖြစ်ပါတယ်။နောက်သူကအတော်ဆုံး Assassin တယောက်ဖြစ်ပါတယ်။လူတယောက်ကိုဘာသာမှမကြားလိုက်စေရဘဲတပ်ပြင်းနိုင်ပါတယ်။ Deathshot နဲ့ Deathstroke မှာဘသူကပိုတော်တဲ့ Assassin လဲဆိုတာခုချိန်ထိတော့အငင်းပွားလောက်တဲ့အထိတော်ကြပါတယ်။နောက်ပြီးသူက God Killer လို့ခေါ်တဲ့ဓာတ်တလက်ကိုပိုင်ဆိုင်မှုပါတယ်။အဲ့ဒီဓာတ်ကိုဘဘဲနတ်ဖျား Hephaestus ကသုံးလုပ်ခဲ့ပြီးနာမည်အတိုင်းပဲနတ်ဖျားတွေကိုတောင်သတ်နိုင်သွားရှိပါတယ်။ Deathstroke ဆိုတဲ့နာမည်နဲ့ Slade Wilson ဆိုတဲ့နာမည်ကြားမှာသူကဒီလိုပြောထားပါတယ်။ Deathstroke ဆိုတာငါဘသူလဲမဟုတ်ဘူး။ငါအလုပ်ဖြစ်တယ်။ပြီးတော့ငါအလုပ်ကိုငါချစ်တယ်။ငါနာမည်က Slade Wilson ။သူ့အကြောင်းကတော့တလောက်ပါပဲ။ Deathstroke က Nightwing နဲ့ Teen Titan ရဲ့ main villain ဖြစ်ပါတယ်။ Deathstroke ကိုကြိုက်လို့ Teen Titan Animated Series ကိုမြန်မာစာတမ်းထုတ်နေကြည့်ကြရင်တော့စီစဉ်5ခုအစအဆုံးကို3000ကျပ်ထဲနဲ့ Deep Page Telegram Channel မှာမမဝင်ပြီးကြည့်နိုင်ပါတယ်။ Marvel DC Animated Movie ပေါင်း100ကျော်နဲ့တခြား Animated Series တွေလည်းမြန်မာစာတမ်းထုတ်နေရှိပါတယ်။ဒါ့အပြင် Super Hero မြန်မာဘာသာပြန် Comic တွေကိုလည်းဝယ်ယူဖတ်ရှုနိုင်မှာဖြစ်လို့ဘာတွေကြည့်စရာရှိလဲဘာတွေဖတ်စရာရှိလဲစုံစမ်းကြရင်သက်တော်ရမယ့် Telegram link တွေကို Description နဲ့ Comment မှာပေးထားပါတယ်။ Deep Page ကလည်းဝင်ကြည့်လို့ရပါတယ်။ဒီနေ့ဖို့ Adios